အားလုံးမင်္ဂလာပါရှင်ထိုင်းလန် news ဘာမှပြန်လည်ကြိုဆိုလိုက်ပါရရှင်အီရန်တပ်မှုများကိုရင်သွေးများပင်ပြန်တက်တဲ့ဖြစ်ဖခင်တပ်မှုကိုပထမဆုံးပြန်တက်ခွင့်ရသူဖြစ်လို့သည်ဟုသမီးရင်းကျိန်ဆိုတဲ့တဲ့အီရန်စန္ဒပြအရေးခင်းတွေလက်နက်ကင်ကအကြမ်းဖက်တပ်ဖြတ်နေသည့်အီရန်စစ်တပ်မှတပ်မှု၏သမီးကိုယ်တိုင်မိစ္ဆာစစ်တပ်သည်ကိုသားသမီးကိုပင်ပြန်တက်နေကြခြင်းကြောင့်အခွင့်ရလင်ဖခင်အားပထမဆုံးတက်ခွင့်ရသူဖြစ်လို့ကြောင်းကျိန်ဆိုပြောကြားသွားခဲ့ပါတယ်။ဘာရှန်မီဒီယာမန်နတို TV တို့အဆိုပါအီရန်တပ်မှုသမီးကိုယ်တိုင်ကပြောဆိုခဲ့ခြင်းဖြစ်ပြီး၎င်းသည်လည်းအာနာချင်းခါမီနီကိုစန့်ကျင်ဆန္ဒပြသည့်ထဲပါဝင်တဲ့ဖြစ်ရိုက်နှက်ခံရကဖခင်တပ်မှုကိုယ်တိုင်ကသူမကိုမိလင်တပ်ပြည့်ရဲ့အမိန့်ပေးထားသလိုလမ်းပေါ်မှာဆန္ဒပြလူငယ်လူကြီးကြားမှမရွေအားလုံးကိုပြစ်တက်ရဲ့အမိန့်ပေးနေသည်ဟုပြောသွားခဲ့ပါတယ်။ဓမ္မအဖေကိုယ်တိုင်ကျူးလွန်နေတဲ့ရာဇဝတ်တွေကိုမျက်ဝါးထင်းထင်းမြင်ခဲ့ရပါတယ်။အဖေကိုအယမ်းမုန်းတယ်။သူ့ကိုကျမတို့အလိုမရှိတော့ဘူး။အခွင့်ရမယ်ဆိုရင်ကျမကအဖေကိုတက်ခွင့်ရမယ်ပထမဆုံးလူဖြစ်ရှင်ပါတယ်။ဆန္ဒပြသူတွေထဲပါတဲ့သားသမီးတွေကိုဖမ်းပြီးတက်ပစ်ဖို့အမိန့်ပေးနေတဲ့တပ်မှုတွေကကျမအဖေတယောက်တည်းမဟုတ်ဘူး။ကိုပြည်သူတွေကိုတက်ဖို့အမိန့်တွေပေးနေကြပါတယ်။ကျမအဖေကိုယ်တိုင်လည်းကျမကိုတက်ဖို့အမိန့်ပေးထားသည်ဟုအဆိုပါတပ်မှုသမီးကနာကျင်စွာဖြင့်ပြောဆိုသွားခဲ့ပါတယ်။အယာဒိုလာခါမီနီ၏အစ္စလာမစ်တပ်များအားအာဏာသိမ်းနိုင်ခဲ့ခြင်းကြောင့်ထွက်ပြေးခဲ့ရသောရခိုင်ရှားပြည်နောက်ဆုံးမျိုးဆက်အိမ်ရှိဘာရာဘီကလည်းဒီတစ်ချိန်မှခါမီနီ၏အစ္စလာမစ်အာဏာရှင်နိုင်ငံတော်မကြချုံလင်ကြချုံစရာမရှိတော့ဟုဇန်နဝါရီ16ရက်တွင်ဝါရှင်တန် DC ၌ကျင်းပသည့်သတင်းစာရှင်းလင်းပွဲတွင်ပြောဆိုကာအီရန်တို့တေချာပြန်သွားမည်ဟုထုတ်ပြန်ပြောဆိုခဲ့ပါတယ်။ဒေါ်နယ်ထရန့်၏လက်ရုံးများသည်ဘာရာဘီနှင့်တွေ့ဆုံဆွေးနွေးကာအီရန်ကိုဝင်သိပ်ပြီးခါမီနီအစိုးရအားဖြုတ်ချပြီးပါကဘာရာဘီအားအာဏာလွှဲအပ်ရန်စီစဉ်နေကြောင်းလည်းသိရပါတယ်။ဒုတိယသတင်းတစ်ပုဒ်ထပ်မံတင်ဆက်ပေးပါမယ်ရှင်။ယူကရိန်းစစ်ရုပ်စစ်သား UGV ရင်တစည်းတဲ့ဖြင့်ရုရှားတပ်များကို6 ပတ်ကြာခုခံတားဆီးနိုင်ခဲ့တဲ့တဲ့ယူကရိန်းတပ်မဟာ3မှတပ်မှုကမောင်းသူမဲ့မြေပြင်ရင် Encru Fiscal UGVS တို့မဟုတ်လျှို့ဝှက်စစ်ရုပ်စစ်သားတစ်ခုကရှေ့တန်းတွင်ရုရှားတပ်များအလုံးအင်းနဲ့တိုက်ခိုက်မှုအား6 ပတ်ကြာခုခံတားဆီးနိုင်ခဲ့သည်ဟုဒါ Telegram တွင်ဖွင့်ဟပြောဆိုသွားခဲ့ပါတယ်။ရုရှားသည်ယူကရိန်းအားစစ်သားတန်းချီသေဆုံးသည့်အထိကျူးကျော်တိုက်ခိုက်နေရာ9 နှစ်အတွင်းဝင်လာသည့်တိုင်မျှော်မှန်းသည့်အတိုင်းနေမြေများကိုသိမ်းပိုက်နိုင်ခြင်းမရှိဘဲယူကရိန်းဘက်ကလည်းခေတ်အမီဆုံးစစ်ရေးနည်းပညာဖြင့်ပင်လယ်ဒရုန်းမိုးပြန်ဒရုန်းများတီထွင်ကာရုရှားကိုနည်းပညာသစ်စစ်ပွဲအဖြစ်တားဆီးဟန့်တားလာနိုင်ပါတယ်ယူကရိန်းတပ်မဟာ3လက်အောက်NC13 Strike Company မှယခုနောက်ဆုံးတီထွင်လိုက်တော့ UGVS ဆက်ရုပ်စစ်သားအမည်မှာ Detroit TW12.7 ဖြစ်ပြီး50ကြီးစံများကိုရင်ပေါ်တွင်သက်ဆင်ထားသည့် M2 Browning စစ်တနက်က AI မောင်းနှင်ရှင်ဖြင့်အလျော်လျောက်ပစ်ခတ်နိုင်သလို15 မိုင်အကွာမှလူသားကအဝေးထိန်းခလုတ်ဖြင့်ထိန်းချုပ်မောင်းနှင်ပစ်ခတ်နိုင်စွမ်းလည်းရှိပါတယ်ဒီထွင်လိုက်သည့်တပ်မဟာ3မှတပ်မှုမိုင်ဂိုလာစင်ကီဗစ်ကရင်တပ်တော့ TW12.7 ဆက်ရုပ်စစ်သားသည်တာမန်စစ်သား6 ယောက်ဆောင်ရသည့်ကာကွယ်ရေးစခန်းနှင်းမြေများကိုခံစစ်အတွင်တာမကတိုက်စစ်အတွင်နဲ့ပါတစည်းတဲ့ဖြစ်ကာကွယ်နိုင်သည်ဟုညွှန်းဆိုထားပါတယ်။နေရာမဖော်ပြသည့်ခြေတန်းစစ်စခန်းတစ်ခုအားရုရှားစစ်သားအလုံးအရင်ဝိုင်းတိုက်နေသည်ကိုထိုဆက်ရုပ်စစ်သားရင်တစည်းက6 ပတ်ကြာလှည့်ပတ်ကာကွယ်ပေးနိုင်ခဲ့ကြောင်းဆောင်းတွင်ရောက်လာသည်ဖြင့်နှင်းများပိတ်နေသည့်ရှေ့တန်းစစ်မျက်နှာပြင်တွင်တနာရီ9 မိုင်နှုန်းဖြင့်လှည့်လည်သွားလာကာမြူနှင်းများအကြားပြစ်မှတ်ရုရှားစစ်သားများကို AI လမ်းညွှန်စနစ်ဖြင့်ရှာဖွေပြီးကြီးစံမိုးများရွာသွန်းသည့်အထိပစ်ခတ်ကာကိုစခန်းအား2 လနီးပါးအကာအကွယ်ပေးနိုင်ခဲ့ကြောင်းသိရပါတယ်။နှစ်ရက်တစ်ကြိမ်နှုန်းတာပြန်လည်ပြင်ဆင်ထိန်းသိမ်းခြင်းနဲ့ကြီးဖြစ်ခြင်းကိုလှုပ်ဆောင်ပေးရပြီးရုရှားဘက်မှထိုးရင်ကိုရေဒါဖမ်းယူနိုင်ခြင်းမရှိသလိုထိမှန်စေရင်လည်းပြစ်ခတ်နိုင်စွမ်းမရှိခဲ့ဟု၎င်းကရှင်းလင်းပြောကြားသွားခဲ့ပါတယ်။ဆောင်းဝင်လာသည့်နဲ့ရုရှားတပ်များယူကရိန်းစစ်တမ်းစစ်မျက်နှာပြင်များတွင်ရာသီဥတုကြောင့်ခက်ခဲကကြဆုံးမှုလည်းများပြားနေရာတွင်ကူပင်ယက်စစ်မျက်နှာပြင်နှင့်မြို့သိမ်းလူနီအနေအထားမှယူကရိန်းတပ်များပြက်လက်တွန်းလှန်တိုက်ခိုက်နိုင်ခဲ့ပြီး
နေမြေများပြက်လက်သိမ်းနှိမ့်သည်ဟုလည်းသိရပါတယ်။၎င်းတိုက်ပွဲတွင်ရုရှားစစ်သား29ယောက်နှုန်းသေဆုံးမှယူကရိန်းစစ်သား1ယောက်နှုန်းသေဆုံးရကခေတ်မီနည်းပညာများဖြင့်အသစ်တီထွင်နိုင်ခဲ့သောလက်နက်များကြောင့်ယူကရိန်းဘက်မှအကြအဆုံးနေပြီးခုခံနေနိုင်ခြင်းဖြစ်သည်ဟုလည်းယူကရိန်းစစ်တပ်ကထုတ်ပြန်သွားခဲ့ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်ထပ်မံတင်ဆက်ပေးပါမယ်ရှင်။ဒဏ္ဍတန်ရရလူနာများကိုကာကွယ်ပေးသည့်အီရန်ဆရာဝန်များစွာဖမ်းဆီးခံရပြီးပျောက်ဆုံးနေတဲ့တဲ့တင်အီရန်တွင်နိုင်ငံအနှံ့တန်ပေါင်းများစွာသောပြည်သူများခါမီနီ၏အစ္စလာမစ်အစိုးရပြုတ်ကျစေရန်ဆန္ဒပြမှုများနှစ်ပတ်ကျော်လာချိန်တေဆုံးသူထောင်တောင်းချီရှိလာသလိုပျောက်ဆုံးသွားသည့်ဆရာဝန်များစွာလည်းရှိလာခဲ့ပြီးဖြစ်ပါတယ်။ခိုင်လုံသောသတင်းများအရဆန္ဒပြပွဲ18ရက်မြောက်နေ့တေဆုံးပြည်သူပေါင်း2600ကျော်ရှိပြီဟုဆိုသလိုအတီမပြုတ်နိုင်သောသတင်းများတွင်တေဆုံးသူမှ1200မှ2000အထိရှိနေသည်ဟုဖော်ပြနေကြပါတယ်။ခါမီနီဒီ၎င်း၏အာဏာမပြုတ်ကျရေးလမ်းပေါ်ထွက်သည်များပြည်သူတိုင်းအားတင့်ကားများအတွင်စစ်တပ်ကိန်းထားသောစစ်သား10ယောက်ဝန်းကျင်ထက်ကနေရာတိုင်းလမ်းပေါ်ထွက်သည်များပြည်သူများကိုအသေးပစ်သက်ခိုင်းနေသည်ဖြင့်ဆေးရုံများပေါ်၌လူနာများစွာဖြင့်ပြည့်ကျက်နေခဲ့ပါပြီ။၎င်းရှိနေတွင်တနက်ကြီးမှန်တန်ရန်ရသူများဆေးရုံရောက်ပါကရင်းလူနာသတင်းရှက်လက်များပေးပို့ရမည်ဟုအီရန်ဒေါ်လာရဲ့စောင့်တပ်ကအမိန့်ပေးထားပြီးဆရာဝန်များကမူဆရာဝန်ကျင်းဝတ်တဲ့အညီသူရဲကောင်းဆန့်စွာလူနာများသတင်းကိုမပေးသည့်အတွက်ဆရာဝန်များစွာဖမ်းဆီးခံရပြီးပျောက်ဆုံးမှုမှာတနေ့တခြားများတစ်ထက်များလာခဲ့ပါတယ်။ဆရာဝန်များသည်လမ်းများပေါ်အထိထွက်ပြီးဒဏ်ရာရသူများကိုပြုစုကူတာနေကြသည့်အတွက်လည်းဆရာဝန်များစွာဖမ်းဆီးခံရခြင်းဖြစ်ပါတယ်။ပျောက်ဆုံးနေသောထိပ်တန်းဆရာဝန်များထဲမှယောဂအထူးကုဆရာဝန်ကြီးဒေါက်တာဘာခက်ဆာရာပီယန်လည်းပါဝင်ကဇန်နဝါရီ23ရက်ကဖမ်းဆီးခံရပြီးကတည်းကပျောက်ဆုံးနေခဲ့ခြင်းဖြစ်ပါတယ်။သွားဆရာဝန်ကြီးဖာရီဘာဟိုစီနီကလေးအထူးကုဆရာဝန်ကြီးမိုဟက်ဘတ်ဂါဖိုရီအထွေထွေယောဂဆရာဝန်အက်စကာရှာကီရီတို့ဒီလည်းပျောက်ဆုံးနေသည့်ဆရာဝန်များထဲမှပါဝင်သလိုဖန်ဆီးခန့်ဆရာဝန်များ၏မိသားစုများလည်းကြောက်ရွံ့ကတိမ်းရှောင်နေကြရပါတယ်။ဆန္ဒပြသူများကိုကူညီကုသပေးမှုမလုပ်ရန်အီရန်ဒေါ်လာရေးအစောင့်တပ်ကဆရာဝန်များထံဖုံးဆက်ကရှိန်ရှောင်နေသလိုဆင့်ခေါ်တတိပေးခြင်းတခါတည်းဖန်ဆီးသွားခြင်းများလည်းများစွာရှိနေခဲ့ပြီဟုမီလက်ဆေးုံမှဆရာဝန်တို့ကဖွင့်ဟပြောဆိုခဲ့ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ဒီဆန္ဒပြသူများကိုဖမ်းဆီးကအကြောက်တရားရိတ်သွင်းရန်ကြိုးပမ်းကွက်မြက်မှုများလှုပ်ဆောင်မိဟုအီရတ်ဘက်ကချိန်ချောက်ကြေညာပြီးနောက်စစ်ရေးတိုက်ခိုက်မှုလုပ်ရန်အမိန့်ပေးပြီးမှအီရန်နိုင်ငံခြားရေးဝန်ကြီးကတဦးမြကြိုးပေးကွက်မြက်ခြင်းမရှိဟုပြန်လည်ထုတ်ပြန်တဲ့ဖြစ်တိုက်ခိုက်မှုအမိန့်ကိုရုပ်သိမ်းခဲ့ပါတယ်။ Thailand News Burma ကိုနားဆင်ပေးကြတဲ့ပရိသတ်များအားလုံးအထူးကျေးဇူးတင်ရှိပါတယ်ရှင်။မြန်မာပြည်သူပြည်သားနဲ့တကွကဘာသူကဘာသားများအားလုံးကျန်းမာချမ်းသာကြပါစေရှင်။